Shiva, Janu Mava, Vipaditya, Tatanadya Mavaruma, Kakate, Kilone, Kiri, Nadea, Kodea, Nagra, Shanta, Yaro, Nepu, Yavaru, Shishina. Say, Jim, Pedro, Yi, Chanda, Jindu, Sentaura, Yashi, Javanti. စားတော့ကတော့မြန်ကျွန်တော်အတိုင်းပဲလေကျွန်တော်ဆိုရင်ဟိုဆက်တီးဆက်အကုန်စားကြတယ်။အော်ကျွန်တော်စားကြတဲ့အရာမှန်တယ်အကုန်ချက်ပြုတ်ထားရတယ်ပြီးတော့ကျွန်တော်နည်းနည်းများကုန်တယ်။ဟုတ်အဲဟုတ်တယ်။ဘာလို့လဲဆိုတော့အင်အား3ထက်အပေါ်တက်လိုက်အောက်ဆင်းဆိုတော့လုတ်ပေးတယ်တကယ်ဟိုဖန်နေလဲတနာဟိုတနာလို့လေ။အဲကြောင့်တို့ကိုဘူဖေးလိုမျိုးပဲကြွေလိုက်လို့တို့ပကံပဲဆေးရမယ်လို့ကျွန်တော်နေမှုဆိုရင်တို့ဒီလောက်ပကံဟင်းပွဲပြင်ရတာနဲ့အပေါ်တက်လိုက်အောက်ဆင်းလိုက်မိဖို့ကျွန်တော်ဆိုတော့တို့ပင်ပန်းလို့ဆိုပြီးတော့အဟင်းနေချက်ပြီးတော့တို့အဲ့ဒီထဲထည့်ထားလိုက်ပြီးတော့ဒီအပူစက်နဲ့ပေးထားလိုက်တော့အဲကျွန်တော်ကတော့အချက်ပြုတ်ကိုဝါသနာပါတယ်လို့တော့ပြောရမယ်လေဒီပဲအချက်ပြုတ်ရတယ်ဆိုရင်တော့မပင်ပန်းဘူးချက်ပြီးတော့တော့မစားနိုင်တော့ဘူးအခုချိန်ထိမစားတော့အဟင်းအမဲတခုပေါ့နော်ကျွန်တော်ကငယ်တည်းကဒီခောက်ဆွဲဆိုလဲကော့ကိုခောက်ဆွဲချိန်စားတယ်အဖတ်တော်သူတွေပါဆိုကော့ကိုလှုပ်စားတယ်နောက်တစ်ခုကဟိုရှမ်းခောက်ဆွဲကျွန်တော်ဆိုဘာလို့ယူရီးယားအစားအစာတချို့တော့လောက်တယ်တရုတ်စားစားဆိုကျွန်တော်အကုန်လုံးတက်တယ်အဲ့လိုမျိုးပေါ့မြန်မာထမင်းဆိုလဲကျွန်တော်အကုန်လုံးတက်တယ်အဲ့တော့တခါလေကျန်ကိုတခုခုပေါ့နော်ဟိုအခြေခံစားတောက်ကုန်လုပ်ငန်းကျွမ်းထားတဲ့လူတယောက်ကဒီဟင်းအမဲထဲမှာဘာပါလဲဆိုတာကိုသိတယ်အဲ့ကျွန်တော်ဆိုလဲဘာပဲဖြစ်ဖြစ်အခြေခံစားတောက်တဲ့ဟိုလုပ်ငန်းကိုသိထားတဲ့အတွက်ဒီဟင်းအမဲထဲမှာဘာပါလဲဆိုတာသိတယ်တခါတည်းကျန်ဟိုထိုင်းအနံ့နေရာကျတခါရရောတဲ့အနံ့နေရာအဲအနံ့ရောတဲ့ခါကျတခါမှတ်ရခတ်တယ်ဒီဟင်းပွဲထဲမှာဘာအနံ့ဘာနဲ့အတခါကျတိုင်ပတ်နာတခါကျကိုတိုင်ကိုရောက်တော့မှပြန်ပြီးလေးလာအလုံးလေးရှိရဲအဝဲဝဲနံယူတော့မီဝဲနံယူမီတော့လာမသိဘူးအဟိုမှာကျတော့ဟိုနံယူချင်ဆက်လို့ခေါ်ကြတာဟုတ်နော်အဲအဲ့အဲ့အဲ့လေးဆိုလဲကိုတကယ်ဟိုမှာစတော့အရန်စကောင်းတယ်စကောင်းတဲ့ခါကျတော့ဒါပေမဲ့သူတို့ဘက်ကကျတော့အလွန်အလွန်လောက်တဲ့အရာသာကိုမြန်မာပါစံနဲ့တော့မတွေ့ဘူးအဲသူကအချင်းဆိုတော့အရန်ချင်တယ်ဆက်ဆက်ကြီးကွာကျတော့မြန်မာလူမျိုးရချိုချိုလေးလေးအလုတ်ကြိုက်တယ်အရာသာချိုလေးလေးကြိုက်တယ်အဲ့တော့ကျွန်တော်အဲ့ဒီအရာကိုကောက်ကိုပြန်ပြီးတော့လောက်တယ်အဲပို့တော့ပူစားကောင်းတယ Yeah.